ဟဲ့ငလမမာတော့ကြီးကဒီတက်တက်လင်းမြူတော်ဘူးလားအေးအမလေးဟဲ့ဒီဆိုရင်ရင်းပေါ်တော့အသားမခံချင်းလို့အခုချိန်ထိအပြိုကြီးလုံနေတာလေသူဒီမဟုတ်ပါဘူးတော့စီစီမတို့ကလည်းဒီကိုကြီးပြိုကြီးပါတော့ဒါဆိုရင်ခလုံးဝင်ဆိုင်တော့လေရာဇဝင်အရင်မခံဘူးလေတော်တော်အပြိုကြီးပဲလုံမှာအမလေးလေးအေးဟောတိယတဏ္ဍာရီမလည်းအပြိုကြီးပဲလုံမှာပါတော့ဒါဆိုရင် every timeEvery do in the elephant or gable. Hey, I don't know what to do. Oh, a chain dine, a mien dine, simple, a chow dine. Hey, that's what you mean. Now, a chow dine or salon, ha? Yeah, that's what you mean. That's what you mean, that's what you mean. Make me chow dine, boy.ငါအဲ့ကိုရရောက်ယူမယ်ငါယူမယ်ဟာမမင်းတို့ကရင်ဖို့တော့တမ်းမခံဘူးအဲ့ဒါရင်ဖို့လေဒါလူဖို့ရဲ့လူဖို့တော့တမ်းချစ်တမ်းမလေးစိတ်အေးသားကြမယ်နော်တကောက်ဘလောင်းမလဲနဲ့အဲ့ဒါငါလင်ငါရောက်ယူမှာဟဲ့နုနဲ့လို့တိတ်အဲ့ဒါငါယူမယ်ငါရောက်ကြတော့ပါးချခံပါသားမအဲ့ဒါငါလင်ငါယူမှာမလဲလဲအေးထိထားလိုက်စမ်းမငါရောက်ယူရမယ်နေရရင်နေယူငါရိုက်ငါယူမယ်အေးညကောင်ရရင်ရောငါယူမယ်ကောက်မပါချမယ်နော်你可得那家里的没得你嘞我那妈呢他那一妈一家他骗了嘞我太子的天堂那要是弄回来家里呢嘿他属于那要是弄得便宜的用他不好大哦诶对我对家的多呢哦别对吧嘞下去打嘛这真真没妈妈吹光你看你干嘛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 在这边呢 OK 加了 OK 加了抽阿叔 OK 嘿哪个让你加了你加了你干嘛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 哎苏三妈我怕叫你。怕叫我妈嘞等你那么样你当然是在经济年里。哦啊啦你弄吧哎啊哭诉你都要加固的家送妈路陪呀呢带呀呢啊弟呢弟呢骗你吧哩。哭呀诉你你然不理解诉呗。ကြရလဲဟမ်ဒီမိမနှစ်ယောက်တက်တက်နဲ့မြန်လေးဖြစ်အောင်လို့ယောက်ျားလို့သူကပတိခံမီတရားသဘောရင်နဲ့ပြောပြမှာလေအဲ့လိုငကားမျက်ဆောင်ဒေါသမျက်လုံးနေနဲ့ကြည့်နေတော့ဒီမိမနှစ်ယောက်ဘယ်လိုလုပ်တက်မှာလဲဟုတ်တယ်မလားဟမ်ဟုတ်ကူဟုတ်တယ်နော်ဟုတ်ကဲ့အဲ့ဆိုလို့ရှိရင်ဟောဒီပတိကိုခဏချကိုတက်ဆိုတဲ့လူကသူ့မိမနှစ်ယောက်တရားချနေပြီလေသူလေဟုတ်တော့ကဲ့ထုံးစံအတိုင်းပတိစိတ်ကလည်းတရားထိုင်လို့လုပ်တော့မဖြစ်ဘူးဟုတ်ကြပတိကဘယ်လိုစိတ်ကမှာတော့ဟမ်ပတိဘယ်လိုစိတ်ကမှာလဲဩငါမိမနဲ့မယက်ကြီးမှတ်သားเนาะပတိစိတ်တယ်ဆိုတာပါဇက်ကရွတ်ပြီးတော့တလုံးချရတယ်เนาะတလုံးချအနေစတလုံးချအနေစတလုံးချအဲဒုက္ခတလုံးချဒုက္ခတလုံးချအနတ္တတလုံးချအနတ္တတလုံးချအဲ့သဘောတရားပဲเนาะရွတ်ပြီးတော့တလုံးတလုံးကြီးချရလားရပြီရပြီရရင်စိတ်အနေစတလုံးချဒုက္ခတလုံးချအနတ္တတလုံးချတလုံးချပဲရပါလားလေဆောက်ချားပဲအဲ့လိုတိုင်ပေးနေရလေရှေ့ရနေဩစိတ်နေပါလေငါတိုင်တိုင်အဲ့လိုမဟုတ်ဘူးလေအနိစ္စတလုံးချဆိုတာအနိစ္စပဲရွတ်လေတလုံးကတော့ကိုယ့်လက်ကချလိုက်ပေါ်မပါမတည်ရဲ့တင်းတင်းပေါက်ပြီးရောက်ကြတယ်တဘောပေါက်လားပေါက်ပြီးရောက်ကြဟိုရွတ်အနိစ္စဒုက္ခအနတ္တ
Anissa Dukkha Anatta Anissa Dukkha Anatta Anissa Dukkha Anatta ตะยอกตะพองเนี่ยตะยอกอนิสัยตะยอกดุขตะยอกอนัตตะตะยอกดุขะนะบ่าวเลยมาบ่าโลฮะเนี่ยไม่ยอมมั้ยอะเนี่ยอนิสัยเอามาละดุขะมาละอนัตตะมาละตะคาเลยเปียวอนิสัยมาละดุขะมาละตะมาละนี่ละกันเลยเปียวตะไหนมาลงเปียวตะยามมั่นนี่ล่ะนี่บ่ให้ดูเลยไฟบ่เปียวกันน่ะไฟยุบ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 กันน่
စဟုတ်ကြအနေစဆိုတာဘာပြောလဲဟင်ကောင်မအနေစဆိုတော့အကြောင်းရတာမသိဘူးဒါတော့လင်းမြောက်လုံးကြီးဒါကဘာမှဘာမှနားမလဲဘူးအနေစဆိုတာမတည်မြဲခြင်းအကြောင်းရတာပြောတာကောင်မရဲ့ဟာမဲလားငါကဘာမဲနေရလဲဘာမှမဲနေတာဟာတော့ဘယ်လိုလုပ်ရလဲဘာမှမဟုတ်ဘူးကြာငါကောင်မမရဲ့နေပြောတာလည်းမှန်တယ်သူမှနာလို့လက်ခံလိုက်ပါမိမရဲ့ဟုတ်တယ်ဟုတ်တယ်ဟုတ်တယ်နော်အနေစဆိုတာမိမပြောတာဟုတ်တယ်ဟုတ်တယ်မအနေစအနတ္တအနတ္တအနတ္တဆိုတဲ့အကြောင်းကဘာလဲအရင်မမိမပြောရပါဘူးလူကြီးကအမွေးပြူနေပြီအနတ္တဘာလဲမသိဘူးမသိမထားအနတ္တဖောက်ပြန်ခြင်းသဘောတရားကိုပြောတာကောင်းမရဲ့မင်းမိန်လားငါမင်းမိန်လားမသိဘူးမသိဆရာကားပဲလေတန်းနာတယ်ဘာလဲမောင်ပါဘူးဟာဒီတော့လေငါတရားတိုင်နေတော့ဒီမင်းနဲ့တော့ဟုတ်စားယူนี่น่ะเตียนนี่จ้ะแต่ๆนี่ล่ะพี่อ่ะมาเลยโอเคโหดอ่ะโอเคเอเนาะเตียนนี่จ้ะไม่ติแล้วไม่มีเลยเหรอฮะเอาไปอย่างจ้ะเนาะอะนี่ติไว้อนิสาแล้วติไว้อนัตตะแล้วติไว้ติอย่างจ้ะเอ๊ะอนัตตะอนิสาติกว่ากูติดูแล้วหนีไล่တော့โอเคโอเคทุกข์ทุกข์เอาจ้ะโดมาเลยทุกข์บาပြောอะไรหิเอ๊ะครับมีมาเนี่ยติจินน่ะทุกข์ဆိုတာบาပြောတာနေหิทุกข์ဆိုတာบาပြောတာလဲဟုတ်တယ်ဟုတ်တယ်ယောက်จ้ะทุกข์ဆိုတာငါ့ကိုပြောတာအယောဒီမှာအယောအယော